ကျွန်တော်တို့ပြောရှင်ရတဲ့နေ့ဟိုအေးချမ်းချမ်းနဲ့ကျွန်တော်တို့ဒါကောင်းလေလှူဝင်ရတယ်အေးချမ်းချမ်းနဲ့ကျွန်တော်တို့ဒီဝက်ပြူတာလေအေးချမ်းချမ်းနဲ့ဝက်ပြူရတာဒီပေါ်မှာကျွန်တော်တို့အများကြီးပဲဝမ်းသာမိတယ်ပေါ့။အေးချမ်းချမ်းနဲ့လှုပ်ခွင့်ရတယ်ပေါ့။ ဒီရဲ့ဘက်မှာကျွန်တော်တို့ဒီလိုအေးချမ်းချမ်းနေရတော့စေချောင်းမရှိလို့ပဲပြောအောင်ပါဗျာစေချောင်းရှိတဲ့ဟိဆိုတော့ကျွန်တော်တို့လည်းအေးချမ်းချမ်းနေလို့ပြုလို့မရဘူးပေါ့ဗျာအဲ့တော့စေချောင်းမရှိတဲ့ပုံမှာဒီလိုအေးချမ်းချမ်းနေနေရထိုင်ရဝက်ပြူရတယ်လှူရန်ခွင့်ရတယ်အဲ့ဒီပုံမှာကျွန်တော်တို့ဝမ်းသာအားရပြည်ပြည့်ပြည့်မိပါတယ်လွန်ခဲ့တဲ့၄-၅ရက်လောက်အတိုင်းတာပေါ့ဗျာကျွန်တော